ဒီနေ့ရေပွဲမဆလာချက်လေးချက်စားပါမယ်။အရင်ဆုံးရေပွဲတွေကိုဆေးကြောတန့်စင်ထားလိုက်ပါမယ်။ပြီးရင်တော့ပါဝင်ပစ္စည်းတွေဖြစ်တဲ့ခရမ်းတင်ကြီးကြိတ်ထားတာရဲ့ရှမ်းနံနံကြက်သွန်ဖြူနေချင်းထောင်းထားတာရဲ့ငရုတ်ကြီးချင်းကြိတ်ထားတာရဲ့လိုအပ်ပါတယ်။အားလုံးစနစ်ဖြစ်ပြီဆိုရင်စီထက်စီစူလာပြီဆိုရင်တော့ကြက်သွန်ဖြူနေချင်းကြိတ်ထားတာကိုထည့်ပါမယ်။အယောင်လှဖို့အတွက်စလင်းမုတ်နည်းနည်းလေးပါထည့်ပြီးစီတက်ပါမယ်နော်။ပြီးရင်တော့ငရုတ်သီးထောင်းထားတာတို့မှုတ်ကြိတ်ထားတာကိုထည့်ပြီးရောစီတက်လိုက်ပါမယ်။ချက်သွန်လေးနွမ်းလာပြီဆိုရင်တော့အယောင်တင်မှုတ်လေးကိုပါထည့်လိုက်ပါမယ်ရှင်။စီတက်နံလေးမှုလာပြီဆိုရင်တော့ကြိတ်ထားတဲ့ခရမ်းချင်ဒီကိုထည့်လိုက်ပါမယ်။ခရမ်းချင်ဒီကိုမကြိတ်ပဲနဲ့လည်းဒီတိုင်းပပလှီးပြီးထည့်လို့လည်းရပါတယ်နော်။ပြီးရင်တော့အရသာအတွက်ငံပြာရည်ဟင်းသီးဟင်းရမုံမဆလာတို့ကိုထည့်ပြီးတော့မှုပါမယ်။မဆလာနဲ့လေးမှုပြီးတက်လာရင်တော့ရေနည်းနည်းထည့်ပြီးတော့မှုလိုက်ပါမယ်နော်။ခဏလောက်မှွေပြီးရင်တော့တက်ဆင်ထားတဲ့ရေပွဲတွေကိုထည့်လိုက်ပါရေပွဲတွေကိုအနံ့အရသာလေးဝင်သွားအောင်တခြားလေးမှွေပေးပါမယ်နော်မကတော့အနံ့လေးပူမှွေသွားအောင်ငရုတ်ပွားကိုထည့်ပါတယ်ငရုတ်ပွားကထည့်မချင်ရင်လည်းရပါတယ်ရှင်ခဏလောက်မှွေပြီးရင်တော့မဆလာလေးနဲ့ဟင်းသီးဟင်းရမုတ်လေးနည်းနည်းထည့်လိုက်ပါတယ်နောက်ပြီးအရသာပူစိမ့်ပြီးတော့ထမင်းလေးနဲ့စားလို့ကောင်းအောင်ဘဲဥတစ်လုံးမှာခောက်ပြီးတော့ထည့်လိုက်ပါတယ်နောက်ဆုံးအပိတ်အနံ့လေးပုံမွေးသွားအောင်ရှက်နံနံလေးပါအုပ်လိုက်ပါတယ်ရှင်။ဒါဆိုရင်တော့အနှစ်နဲ့ထမင်းတအိုးလုံးကုန်သွားစေနိုင်မယ်ရေပွဲမဆလာချက်လေးရပါပြီရှင်။အဲ့ဒါလွယ်ကူပြီးတော့ထမင်းမိတ်စီမဲ့ရေပွဲမဆလာချက်လေးကိုချက်စားကြည့်ကြပါနော်။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။